ရွေးညောအိသာတယမိဒိစေကိုင်းတော်ကြီးသည်အဘဘိုးတော်အေးဟုသည်သူတော်ကောင်းဝိဇာကြီးမှစတင်ဆင်းသက်ကာအဘဘိုးတော်ဟံမှဂိုင်းတော်ကျုပ်ဖြစ်ဤထောင်တော်မူခဲ့သောအထက်လန်းဂိုင်းတော်ပင်ဖြစ်၏ရွေးညောစီတော်သည်တာမန်လူသားတို့မဖော်ဆက်နိုင်သောသူကြားမုံမြဲ၍ရှားပါသောတိတ်ဒီဝင်ပစ္စည်းများဖြင့်သူတော်ကောင်းဝိဇာကြီးများစီရင်ဖော်ဆက်ခဲ့သည့်စီတော်ဖြစ်၏ရွေးညောပညာကိုခံယူပြီး ်တစ္ဆာ၃ချက်တီးမြဲနေသူအပေါင်းတို့သည်အောက်လန်းအတိုက်ရွာသူအတိုက်အပင်းအတိုက်တရေအတိုက်အစိမ့်အတိုက်နတ်အတိုက်ဆရာအတိုက်ရိုးရာအတိုက်စုံးအတိုက်ကဝေအတိုက်အင်းအတိုက်ကွင်းမိုင်အတိုက်မြေဘဘလူအတိုက်ဂရုံလေးပါအတိုက်ခြေရာကောက်ဆက်အတိုက်အိမ်တိုက်မြေတိုက်တိုက်ဆွဲသူယောင်ဆွဲဥစ္စာဆောင်ဆွဲအဆရှိသော အစွဲဟုသမျှအတိုက်ဟုသမျှတို့အားဟဲ့တခုံးငေါတောက်တချက်ခောက်ယုံများဖြင့်ဘူးဆိုဘူးကက်ဆိုကက်ဝင်းဆိုဝင်းအန်းဆိုအန်းစင်းဆိုစင်းနိုင်နှင်းစွာကုတာနိုင်၏ကျိုးပိုင်ချင်းပိုင်းတို့ပိုင်ဓာပိုင်နဂါကလုံးကုံးမရက်ခကံတပ်ပအစထား၍မြို့တော်ရှင်ရွာတော်ရှင်အတွင်အပြင်38မိနစ်မိဇာအောက်လန်းတို့အားကုတာဆုံးမရာတွင်အဘဘိုးတော်များ၏အမိတ်အာနာဖြင့်လိုအပ်သလိုစည်းစားနိုင်သောပညာဖြစ်၏ မွေစိတ်ကင်းစေအဆရှိသောအစိတ်ဟုသမျှအပင်ဟုသမျှတို့အားလက်ဖြင့်ရွေမိုးတက်ချပြေသော၎င်းရေကိုလက်ဖြင့်မှွေ၍တိုက်ချင်းဖြင့်၎င်းပျောက်ကင်းအောင်ကုသနိုင်သော အထလန်းပညာဖြစ်အကယ်၍တဝူတယောက်သည်ရွှေညောပညာကိုစိတ်ဝင်စား၍လေလံလိုသည်ဆိုညာအံထိုပုဂ္ဂိုလ်သည်ဂိုင်းတော်အကြောင်းကိုအဘဘုရောဟန်နှင့်အဖေကြီးဦးမြခင်တို့ချမှတ်လမ်းညွန်ခဲ့သည်များကို နီးမှန်လမ်းမှန်စနစ်မှန်မှန်သိ၍ လိုက်နာသောဆရာများထံသို့သွားရောက်၍လေ့လာနိုင်ပါစေ။အကယ်၍တဦးတယောက်သည် ရွေးကြောပညာကိုသစ္စာဆောင်ထင်း၍ခံယူမည်ဆိုညာအံ့ထို့သူသည် အပဘိုးတော်ဟံကိုတိုင် စီရင်ပေါ်ဆက်ခဲ့သော တူခြင်း၊ပွာခြင်း၊ရောနှောခြင်းမရှိသည့်ဈေးတော်အစစ်ဈေးတော်အမှန်ဖြင့်ပညာရပါစေ။အကယ်၍ပါရမီရှင်တဦးသည်ရွေးကြောပညာကိုဈေးတော်အစစ်အမှန်ဖြင့်ခံယူခွင့်ရခဲ့မည်ဆိုညာအံ့ထို့ပါရမီရှင်သည် ိုင်းတော်နှင့်ပတ်သက်သောပညာရပ်အလုံးကိုတပည့်များအားမချွင်းမချင်းဝေမျှပေးတတ်သောတပည့်သားသမီးကိုဘုန်းကြီးအောင်တွင်တင်ပေးနိုင်သောဆရာကုံဆရာအင်္ကာရက်နှင့်ပြည်စုံသည့်ဆရာကောင်းဆရာမြတ်တို့နှင့် တွေ့ဆုံကြပါစေတည်းဒါကတော့ရွှေညော်ဣသန်တရာမိဒီစေဂိုင်းတော်ဂိုင်းမြတ်ကြီးဂိုင်းပညာအားစိတ်ဝင်စား၍ပညာယူလိုကြသော မိတ်ဆွေများအတွေ့တည်တည်တိတိုက်တည်ရသောအကြောင်းအရာလေးဖြစ်သည့် ရွှေညောပညာခံယူတော်မူဆိုပါလျင်ဆိုတဲ့အကြောင်းအရာလေးကို ဝေမျှပေးခဲ့ခြင်းပဲဖြစ်ပါရယ်ခမညာ